ဟုတ်ကဲ့ခင်ဗျာကေညိုကအပြည့်ဝထိန်းချုပ်လိုက်နိုင်ပြီလို့ပြောလို့ရပါတယ်တိကကတော့စစ်ကောင်စီအုပ်ချုပ်ရေးကိုယတိပြဖြတ်သိမ်းပြီးတော့ကျွန်တော်တို့ကေညိုအုပ်ချုပ်ရေးနဲ့ပြန်ပြီးအစားထိုးဖို့ဆိုတာတော့ကျွန်တော်တို့လုပ်ငန်းစဉ်ထဲမှာရှိပါတယ်နော်စစ်ကောင်စီဘက်ကတော့သူတို့လုပ်နေကြအတိုင်းမြို့တခုခုကိုတော့ဒီနေရာဒေသတခုကိုဆောရှုံသွားမှဆိုရင်တော့ပြန်ပြီးတော့လက်တော့ပြန်တဲ့ဟာကိုเนาะအဓိကတော့သူတို့ဒီလူစုအပေါ်မှာပြတ်မှတ်ထားပြီးတော့လှုပ်လာတော့ဒါမဆန်းတော့တဲ့ကိစ္စတခုဖြစ်တယ်အဲ့ဒါကြောင့်မလို့လူစုတွေအနေနဲ့ကြိုပြီးတော့ဒီအန်တီကိုရှောင်ရှားနိုင်ဖို့အတွက်တတိပေးထားတာတော့ရှိပါတယ်เนาะဘာပဲဖြစ်ဖြစ်ဒါတော့ယတိပြပြောလို့တော့မရသေးဘူးဟောအဲ့ဒါလည်းစောက်ကြီးအကက်ခါမယ်အနေထားတခုရှိနေပါတယ်ကျူတင်ပြစင်မှုအနေနဲ့ကတော့ဒါကျွန်တော်တို့တော့ကိုရှိတဲ့နီးနာတွေနဲ့ပဲလုပ်သွားမယ်အပိုင်းတော့ရှိပါတယ်နော်အရှိ KNU ရဲ့ထိန်းချုပ်ဒေသအားလုံးသူတို့ဖြင့်ခရိုင်ခုနှစ်ခုတမဟုတ်ခုနှစ်ခုပေါ့နော်ဘိုးမြောက်ဖြားပိုင်းရတဲ့ဟိုတောင်ဝက်ဖြားအထိကနေရာတကွင်းတစ်ပြင်းမှာတိုက်ပွဲတွေတော့ဖြစ်နေတာပဲလေအဲဒါကြောင့်မို့ကျွန်တော်ပြောချင်တာကတော့ဟောဘာပဲဖြစ်ဖြစ်ဒီလိုတိုက်ပွဲတွေဆက်ဖြစ်နေမှာတော့သိကြတယ်အဲအရာမျိုးအရေးကြီးဆုံးကဒီတိုက်ပွဲတွေဖြစ်နေတဲ့တစ်ချိန်တည်းမှာပဲနေမြေထိန်းချုပ်မှုအပိုင်းမှာလည်းပို့ပြီးတော့ကြက်ပြတ်များပြလာတဲ့ပုံမှာကျွန်တော်တို့ဒီတက်ပို့ပြီးတော့အုပ်ချုပ်ရေးလုပ်ငန်းတွေစတဲ့တပိုးဟိုတိုးချပြီးတော့တည်တည်ချေချာဟိုအချုပ်နိုင်တဲ့အနေအခွင့်အလမ်းတစ်ခုပုံမှာတော့ကျွန်တော်တို့တည်ချပြလုပ်ဖို့တော့ရှိတယ်မြို့တွေအနေနဲ့ကတော့အခုဖားပုံမြို့တို့ဟိုဒီဒီမြောက်ပြည်မြို့တို့အပြင်ပေါ့နော်ကျန်တဲ့ဟိုနေရာဒေသတွေကိုလည်းတဆင့်ချင်းစီကျွန်တော်တို့ဟိုလုံးဆောင်ပါဘူးတော့ရှိပါတယ်ပြောရမယ်ဆိုရင်တော့ဒီဒေသတစ်ခုလုံးမဟုတ်ပါဘူးကျွန်တော်တို့ရဲ့ဟိုဆိုကရင်ဒေသတစ်ခုလုံးအပြင်မူဝရအရဆီယနာသိမ်းပြီးကြတာပြောထားသလိုပဲဆီယနာရှင်စရင်နဲ့ပေယနာရှင်စနစ်ဆိုကျွန်တော်တို့အပြည့်အစုံချုပ်ငင်းအောင်ပုတ်သွားဖို့ရှိတဲ့အပေါ်မှာတော့ဒီပထမဆုံးအနေထားအရဒီကရင်ဒေသမှာရှိတဲ့စစ်ကောင်စီရဲ့ဆူမိုးဒေသတွေအကုန်လုံးလွတ်မြောက်သွားအောင်လုပ်ဖို့လို့ဒီလိုစစ်ကောင်စီတပ်သားတွေကိုလည်းမောင်းထုတ်ရမှာဖြစ်တယ်။အဲ့ဒါပြီးမှတဆင်ပြင်းတဆင်လုပ်သွားဖို့တော့ရှိပါတယ်နော်။အာဟုတ်တယ်မြောက်ရီပြုတ်မှာတော့ဟိုအဖွဲ့စုံတွေရှိနေတဲ့ပုံမှာလည်းဒါဟိုကျွန်တော်တို့နီလန်းတွေရှိပါတယ်နော်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့မှလည်းဒီလိုမျိုးဘလို့ကန်တွဲရှင်းလင်းရမယ်ကန်တွဲဖြည့်ရှင်းရမယ်ဆိုတဲ့ဟာတွေကလည်းရှိနေပြီးသားပါเนาะအဲ့ဒါတော့တဆင့်ချင်းစီသွားမယ့်ဟာပဲဖြစ်ပါတယ်အဲ့ဒါလည်းမြို့အချုပ်ရွေးနဲ့ဆက်ဆံနေတဲ့အလုပ်ပဲဖြစ်ပါတယ်เนาะဖပုံမြို့နဲ့ပတ်သက်ပြီးတော့ကဒီမြောက်ရီနဲ့မတူတာတော့တခုရှိတယ်ဖပုံမြို့ပေါ်မှာတော့ဆက်ကဆက်တက်တည်တော့အလုံးရှင်းသွားတယ်ဆိုပေမဲ့ဟိုဘေးနားမှာရန်ထားတဲ့တိုက်ရင်ကလင်းငါ6ခုတောင်ရှိတယ်အဲ့ဒါကိုတိရတဲ့လောက်တော့တိုက်ရင်3ခုအနည်းဆုံးတော့ရှင်းသွားပြီဒါပေမဲ့တခြားတိုက်ရင်တွေဟိုဥမာအဖြစ်မြို့ပေါ်မဟုတ်ပြီမဲ့မြို့အနီးနားတစ်ဝိုက်မှာပေါ့နော်3မိုင်4မိုင်กว่าပေါ့အဲ့လိုအဆရှိတဲ့အဖြစ်တိုက်ရင်2ခု3ခုလောက်ရှိနေသေးတယ်လို့သိရပါတယ်